Minglabashi Stella Whisper နေပြန်လဲကြိုဆိုလိုက်ပါတယ်။ကျမတို့ရှင်သန်နေတဲ့ဒီကဘာမြေကြီးပေါ်မှာတမိုင်းစာမျက်နှာတွေကနေအစနမကြောင်ပျော့ကွယ်သွားခဲ့တဲ့ကြီးကျယ်ခမ်းနားတဲ့ယဉ်ကျေးမှုတွေမြို့တော်ကြီးတွေအများကြီးရှိခဲ့ပူပါတယ်။တချို့ကနီးပညာတွေအယမ်းမြင့်မားခဲ့ကြတယ်။တချို့ကတော့နတ်ပြားတွေနဲ့ဆက်သွယ်နိုင်ခဲ့ကြတယ်လို့ဆိုကြပါတယ်။ဒီနေ့မှာတော့အချိန်ကာလရဲ့ဝါမျိုးချင်းကိုခံလိုက်ရတယ်။ဒါမှမဟုတ်စစ်ကြောလာရဲ့လျှို့ဝှက်ချက်တွေကြားမှာပျောက်ဆုံးသွားခဲ့ရတယ်။ကဘာကျော်မြို့တော်ကြီး9ခုအကြောင်းကိုကျမတို့အတူတူခီးသွားကြည့်ကြရအောင်လားရှင်။ဒီခီးလေးမစတင်ခင်မှာကျမတို့ရဲ့ Stella Whisper Channel လေးကိုလည်း Subscribe လုပ်ပေးသွားကြဖို့မေတ္တာရက်ခံပါတယ်ရှင်။ကဲအခုပဲကျမတို့ရဲ့ပျောက်ဆုံးမြို့တော်တွေစီဥတီထားတဲ့ခီးစဉ်လေးစတင်လိုက်ကြရအောင်နော်ပထမဆုံးမြို့တော်ကတော့လူတိုင်းကြားဘူးပေမဲ့အခုချိန်ထိဘယ်သူမှရှာမတွေ့သေးပဲနှစ်ဆိုင်နဲ့ရေပြင်အောက်မှာအနားယူငြိမ်သက်နေတဲ့အတ္တလန္တိတ်မြို့တော်ကြီးပဲဖြစ်ပါတယ်ဒီမြို့ဟာလွန်ခဲ့တဲ့နှစ်ပေါင်း1100ကျော်ကအတ္တလန္တိတ်သမုဒ္ဒရာရဲ့အလယ်ဘဟိုဂျီဘရော်တာရေလက်ကြားရဲ့အပြင်ဘက်မှာရှိခဲ့တာပါရှင်ဒီမြို့ကြီးဟာစက်မှုရန်ရာတွေအလွန်ကိုဖွံ့ဖြိုးတိုးတက်ခဲ့တယ်လို့ဆိုပါတယ်အတ္တလန္တိတ်သားတွေဟာကျမတို့အခုခေတ်ထက်တောင်တာလွန်နဲ့နီးပညာတွေရှိခဲ့တယ်စက်မှုပညာတွေထွန်းကားခဲ့တယ်လို့ဆိုကြပါတယ်သူတို့ရဲ့အဓိကစွမ်းရည်အရင်းအမြစ်က Firestone လို့ခေါ်တဲ့ကြီးမားတဲ့သလင်းကျောက်တုံး Crystals တေစီကပါဒီကျောက်တုံးတွေကနေတဆင့်နေရောင်ခြည်စွမ်းအင်ကိုစုစည်းပြီးမြို့တစ်မြို့လုံးကိုအလင်းရောင်ပေးတာကောင်းကင်မှာပြန်တန်းနိုင်တဲ့ယင်းတွေကိုမောင်းနှင်တာတွေလုပ်ခဲ့ကြပါတယ်သူတို့ရဲ့မြို့တော်ကိုတိဆောက်ထားပုံကစက်ဝိုင်းပုံရေလက်ကြား9ဓာတ်နဲ့ဝန်းရံထားပြီးရေအောက်ကနေပြီးသွာလာနိုင်တဲ့ယင်းနေတောင်ရှိခဲ့ဘူးတယ်လို့အဆိုရှိပါတယ်ရှင်ဒီအတ္တလန္တိတ်မြို့တော်ရဲ့အုပ်ချုပ်သူနဲ့ကိုးကွယ်မှုကဏ္ဍကိုပြောရမယ်ဆိုရင်ဒန္တာရီရတော့သူတို့ကိုပင်လယ်နက်ဖျားပိုစိုက်တွန်ကစတင်တည်ထောင်ပေးခဲ့တာဖြစ်ပြီးတော့အုပ်ချုပ်သူမင်းကြီးမင်းသား10ပါးရှိခဲ့တယ်လို့ဆိုပါတယ်သူတို့ဟာနက်ဖျားတဝက်လူတဝက်မျိုးနွယ်စုတွေပါသူတို့ရဲ့နက်ဖျားကျောင်းဆောင်ကြီးဟာရွှေတွေငွေတွေနဲ့တစားဆင်ထားရုံမကပဲအော်ရီရှကန်လို့ခေါ်တဲ့အနီရောင်တောက်တောက်ထူးဆန်းတဲ့တက်တူတွေနဲ့ဖုံးလန်းထားပါတယ်အခုခေတ်တက်ကိုပို့ပြီးသိပ္ပံနဲ့နည်းပညာတိုးတက်ခင်မိခဲ့တဲ့မြို့တော်ကြီးဟာလည်းနောက်ဆုံးမှာတော့ပျောက်ကွယ်သွားခဲ့ရတာပါပဲစစ်ကြောလာရဲ့နိယာမအတိုင်းမှာပဲဒီလိုစမှုထွန်းကားတဲ့မြို့တော်ကြီးဟာလည်းတစ်ချိန်မှာတော့အစနရှာမရအောင်ရုတ်တရက်ကြီးပျောက်ကွယ်သွားခဲ့ရပါတယ်တမိုင်းအရာတော့အဲ့ဒီမြို့တော်မှာအာဏာနဲ့နည်းပညာတွေအရန်ကြီးထွားလာတဲ့အခါသူတို့ဟာမာနတွေထောင်လွှားပြီးတခြားနိုင်ငံတွေကိုကျွံပြုတ်ဖို့စ조사ခဲ့ပါတယ်။ဒါကိုနတ်ပြားတွေကအမျက်ထွက်ပြီးတရက်နဲ့တညအတွင်းမှာငလျင်နဲ့ဆူနာမီလှိုင်းလုံးကြီးတွေဖန်တီးပြီးအတ္တလန္တိတ်ကျွန်းကြီးတစ်ခုလုံးကိုပင်လယ်အောက်ခြေထဲကိုဆွဲနစ်လိုက်ပါတော့တယ်။အခုထိတော့အဲ့ဒီနီးပညာမြင့်မြို့တော်ကြီးဟာနောင်လူတွေရှာမတွေ့နိုင်တဲ့ဘေရီဖြစ်သမုဒ္ဒရာအောက်ခြေမှာအိပ်ပျော်နေတုန်းမှာပဲရှင်။ဒုတိယမြို့တော်ကတော့ပီယူနိုင်ငံရဲ့အင်ဒီစ်တောင်တန်းကြီးတွေပေါ်ကမာချူပီချူမြို့တော်ကြီးဖြစ်ပါတယ်။ပေ8000ကျော်မြင့်တဲ့တောင်ထိပ်ပေါ်မှာတည်ဆောက်ထားပြီးတော့တိမ်တိုက်တွေကိုငုံကြည့်နေခဲ့တဲ့ဒီမြို့တော်ဟာကြည့်လိုက်ရင်မြင်သူတိုင်းအတွက်ရင်သက်ရှူမောစရာတာယာလှပခဲ့လွန်ပါတယ်။တောင်မော်ဒေသရဲ့နက်နက်ခင်းတိမ်ဖြူဖြူတွေကြားမှာကြောက်တုံးဖြူဖြူကြီးတွေနဲ့တည်ဆောက်ထားတဲ့နန်းတော်တွေလှေကားတဲ့စိုက်ခင်းစိမ့်စိမ့်ကြီးတွေဟာနတ်သမီးပုံမြင်တဲ့ကမြို့တစ်မြို့အတိုင်းမှာပဲထူးဆန်းတာကမြို့တစ်မြို့တိဆောက်ဖို့အတွက်အတ္တချောင်းတောင်ထိုးလို့မရအောင်စိတ်ဆက်နေတဲ့ဒီကြောက်တုံးကြီးတွေကိုဘိန်းနေမသုံးမဲနဲ့အဲ့ဒီခေတ်မှာဘလို့များတောင်မော်ကိုတည်ခဲ့ကြတာလဲဘလို့များတိဆောက်ခဲ့ကြတာလဲဆိုတာကတော့နောင်လူတွေအတွက်လျှို့ဝှက်ချက်ဖြစ်နေသေးပါရှင်ကိုးကွယ်ယုံကြည်မှုအနေနဲ့ဒီမျိုးကအင်ကာလူမျိုးတွေဟာနေနက်ဖျားအင်ဒီကိုကိုးကွယ်ကြပါတယ်သူတို့စီမှာအင်ဒီဟူအာတာနာလို့ခေါ်တဲ့
နေမင်းကိုချီနှောင်ထားတဲ့ကြောက်တိုင်းဆိုတာရှိပါတယ်နေမင်းရဲ့အသွားအလာကိုကြည့်ပြီးတော့အချိန်နာရီကိုတိတိကျကျသိနိုင်ခဲ့ကြတဲ့ရှေးအကျဆုံးနက္ခတ္တပညာရှင်တွေပဲဖြစ်ပါတယ်ဒါပေမဲ့16ရာစုမှာစပိန်တွေကျူးကျော်လာတဲ့အခါဒီတာယာလှပတဲ့မြို့တော်ကြီးတွေကလူတွေအားလုံးဟာရုတ်တရက်ကြီးပျောက်ကွယ်သွားကြပါတယ်လုံးဝရှာမရပဲပျောက်ကွယ်သွားတဲ့လူတွေဟာသွေးထက်တန်ယိုဖြစ်ခဲ့တဲ့တိုက်ပွဲတွေကြောင့်လားဒါမှမဟုတ်ကူးစက်ရောဂါကြောင့်သေကြေပျက်စီးကုန်ကြလို့လားမြို့ကြီးတစ်ခုလုံးလုံးဝပျောက်ဆုံးသွားခဲ့ရတာကခုထိတော့တိမ်တိုက်တွေကြားမှာအပြေမရှိတဲ့ဗဟေဒီတစ်ခုဖြစ်ကြံ့ရစ်နေစေပါပဲရှင်တတိယကတော့ကျမတို့အရှိတောင်အာရှကကမ္ဘောဒီးယားနိုင်ငံမှာရှိတဲ့အန်ကောဝစ်ပဲဖြစ်ပါတယ်ဒီမြို့ဟာစမ်းကြယ်ခမ်းနားလုံးလို့မြို့ရင်မဟုတ်ပဲနတ်ဖျားတွေနေထိုင်ဖို့တည်ဆောက်ထားတဲ့စစ်ကြောလာရဲ့ဗဟိုချက်လိုတောင်တင်စားကြပါတယ်လျှို့ဝှက်စမ်းကြယ်မှုကတော့အန်ကောဝစ်မြို့တော်ရဲ့လျှို့ဝှက်ချက်ကတော့သူ့ရဲ့ဒီဇိုင်းနဲ့တည်ဆောက်ပုံပဲဖြစ်ပါတယ်ဒီကျောင်းဆောင်ကြီးဟာကောင်းကင်ကဒရာကိုနဂါမင်းကြီးရဲ့ကျေးဇူးတန်းရဲ့ပုံစံတိုင်းမြေပြင်ပေါ်မှာတိတိကျကျတည်ဆောက်ထားတာလို့ဆိုပါတယ်မြို့ပတ်ပတ်လည်မှာရှိတဲ့ကျုံးကြီးတွေနဲ့ဆယ်မြောင်းစနစ်တွေဟာအဲ့ဒီခေတ်ကအင်ဂျင်နီယာပညာရပ်တွေရဲ့အထွတ်အထိပ်ပါပဲနေရံဒီပေါ်မှာထုလုပ်ထားတဲ့နတ်သမီးအပ်စရာရုပ်ထုတွေဟာထောင်ပေါင်းများစွာသောဒီနတ်သမီးရုပ်ထုတွေဟာညဘက်ဆိုရင်သက်ဝင်လှုပ်ရှားနေတဲ့အအောင်ထင်ရလောက်အောင်စမ်းကြယ်လွန်းလာပါတယ်ခမာအင်ပါယာရဲ့ဘုရင်တွေဟာမိမိကိုယ်ကိုဒီဗရာဂျာနတ်ဖျားဘုရင်လို့သတ်မှတ်ကြပါတယ်ဟိန္ဒူဘာသာကနေဗုဒ္ဓဘာသာအထိကိုးကွယ်မှုတွေကူးပြောင်းခဲ့တဲ့သမိုင်းကြောင်းတွေလည်းရှိပါတယ်လူဦးရေတသန်းကျော်နေထိုင်ခဲ့တဲ့ဒီခမ်းနားတဲ့မြို့ကြီးဟာတစ်ချိန်မှာစွန့်ပစ်ခြင်းခံရပြီးလူသူကင်းမဲ့ခဲ့တဲ့ဖုံးဆိုးမြေလိုမြို့ပြက်ကြီးဖြစ်ကျန်ခဲ့ရပါတယ်ထူးခြားခမ်းနားလုံးနဲ့အန်ကောဝစ်ဟာဘာကြောင့်စွန့်ပစ်ခံလိုက်ရတာလဲသိပ္ပံပညာရှင်တွေကတော့ရာသီဥတုဖောက်ပြန်ပြီးရေပေးဝေရေးစနစ်ပျက်စီးသွားလို့ဆိုကြပါတယ်ဒါပေမဲ့တချို့ကတော့အုတ်ချုပ်သူတွေဟာစစ်ကြောလာရဲ့လမ်းညွှန်မှုနဲ့တခြားနေရာကိုရွှေ့ပြောင်းသွားခဲ့တာလို့ယုံကြည်ကြပါတယ်အခုတော့တစ်ပင်အမြင့်ကြီးတွေကမြို့တော်ကြီးကိုဝါမြုပ်ထားပြီးလျှို့ဝှက်ချက်တွေကိုဖုံးကွယ်ထားတုံးပါပဲဒီအန်ကောဝစ်ကျောင်းဆောင်ကြီးမှာနောင်လူတွေမသိနိုင်တဲ့လျှို့ဝှက်ချက်တွေဘေဒီတွေနဲ့နစ်မြုပ်ပြည့်နဲ့နေစေပါပဲရှင်စတုဒါမြို့ကတော့အီတလီနိုင်ငံကပွန်ပေမြို့တော်ပဲဖြစ်ပါတယ်ပွန်ပေဟာတခြားမြို့တွေနဲ့မတူတာကမြို့သားတွေပျောက်ဆုံးကွယ်ပြောက်ကြရခြင်းဟာလုံးဝအစမကြံခဲ့တာမျိုးမဟုတ်ပဲလူသားတွေရဲ့နောက်ဆုံးအချိန်ကိုဓာတ်ပုံရိုက်ထားသလိုမျိုးအသေးစိတ်အသေးအချာမြင်တွေ့ရတဲ့တနာပွဲကြောင်မဲ့ပွဲတံဝေကရပွဲမြင်ကွင်းတွေခြံခဲ့တာပါပုံမှန်တိုင်းစီကားနေတဲ့မြို့လေးဟာအရှိန်ဟုန်ပြင်းပြင်းနဲ့ပောက်ကွဲပြီးတဟုန်တို့စီးဆင်းလာတဲ့မီးတောင်ချော်ရည်တွေနဲ့မီးတောင်ပြားတွေကြားထဲမှာအရှင်လက်လက်တစ်မြို့လုံးမြုပ်နှံခံခဲ့ရတာပါအဲ့ဒီနေ့ AD 89ခုနှစ် Vesuvius မီးတောင်ပေါက်ကွဲခဲ့တဲ့နေ့မှာလူတွေဟာသူတို့ရဲ့နေ့စဉ်အလုပ်တွေကိုလုပ်နေကြတော့မှမီးတောင်ပြားတွေနဲ့ချော်ခဲတွေဖုံးလန်းသွားတဲ့အောက်မှာပိတ်မိသွားပြီးအရှင်လက်လက်မြုပ်နှံခြင်းခံရတဲ့သူတွေရဲ့ရုပ်အလောင်းတွေကိုအခုပြန်တူးပေါ်တဲ့အခါကလေးငယ်ကိုပွေ့ဖက်ထားတဲ့မိခင်တွေအချင်းချင်းလက်ချင်းချိတ်ထားတဲ့ချစ်သူတွေနောက်ဆုံးအချိန်မှာဆူတောင်းနေတဲ့သူတွေကိုကြောက်ရွံ့တွေအဖြစ်တွေ့ရတာဟာတကယ့်ကိုရင်နာစရာကောင်းလာပါတယ်ရှင်ဒီပွန်ပေမြို့ရဲ့လက်ရှိတည်နေရာကတော့အီတလီနိုင်ငံနာပိုလီမြို့အနီးမှာရှိပါတယ်ဒီမြို့ဟာရောမတတိကြီးတွေရဲ့အပန်းဖြေစခန်းဖြစ်လို့အလွန်လှပတဲ့ပကြီးကားတွေရေချိုးကန်တွေရှိခဲ့ပေမဲ့တဘာဝတရားရဲ့ဒေါသရှိမှတော့မိနစ်ပိုင်းတွင်ပြပုံဘဝရောက်ခဲ့ရပါတယ်ပွန်ပေကိုကြည့်ရင်ကျမတို့လူသားတွေရဲ့ဘဝဟာဘလောက်ထိမမြဲဘူးဆိုတာသိသာစေပါတယ်ရှင်နောက်ဆုံးမြို့တော်ကတော့တောင်အမေရိကတောနက်ထဲမှာရှိတဲ့ရွှေရောင်မြို့တော်အယ်ဒိုရာဒိုပဲဖြစ်ပါတယ်ဒါကတော့
မြို့ဆိုတာတဲ့စာရင်လူသားတွေရဲ့လောဘနဲ့အိမ်မက်တွေပေါင်းစပ်နေတဲ့နေရာတစ်ခုလို့လည်းပြောလို့ရပါတယ်။အံ့ဩစရာကောင်းတဲ့အချက်ကတန်တာရီယာဒီမြို့မှာလမ်းမတွေကအစအိမ်ခေါင်မိုးတွေအထိရွှေစစ်စစ်တွေနဲ့တိဆောက်ထားတယ်လို့ဆိုပါတယ်။အခုနောက်ပိုင်းမှာစူးစမ်းရှာဖွေသူတွေကဒီရွှေမြို့တော်ကြီးကိုရှာဖွေရင်းအမေဇုန်တောထဲမှာထောင်နဲ့ချီပြီးအသက်ပေးခဲ့ကြရပါတယ်။ဒါပေမဲ့တကယ်အမှန်တရားကပိုပြီးအံ့ဩဖို့ကောင်းပါတယ်။အယ်ဒိုရာဒိုဆိုတာမြို့တစ်မြို့မဟုတ်ပဲရွှေရောင်လူသားလို့အဓိပ္ပာယ်ရပါတယ်။တန်တာရီထဲမှာမူစကာမျိုးနွယ်စုတွေရဲ့ဘီရင်ဟာနတ်ဘုရားတွေကိုပူဇော်ဖို့အတွက်ကိုယ်ပေါ်မှာရွှေမှုန်တွေလိမ့်ကြံပြီးရေကန်နဲ့ဆင်းပါတယ်။အဲ့ဒီနောက်မှာရွှေတဲ့ပစ္စည်းတွေကိုရေထဲကိုပြစ်ချပြီးပူဇော်ကြတာပါ။ဒီခမ်းနားကိုမြင်ခဲ့တဲ့စပိန်တွေကရွှေမြို့တော်ကြီးရှိတယ်လို့အထင်မှားခဲ့ကြတာပါ။အယ်ဒိုရာဒိုရဲ့ပျောက်ကွယ်သွားပုံကတခြားမြို့တော်တွေနဲ့မတူပဲအရန်ကိုထူးဆန်းပြီးသင်ခန်းစာရစရာကောင်းပါတယ်ရှင်။အယ်ဒိုရာဒိုဟာတကယ်တော့အဆောက်အဦတွေနဲ့တိဆောက်ထားတဲ့မြို့အဖြစ်ပျောက်ကွယ်သွားတာမျိုးမဟုတ်ပဲအမှန်တရားအဖြစ်ပျောက်ကွယ်သွားတာပါရှင်။စပိန်ကျူးကျော်သူတွေဟာ16ရာစုမှာတောင်အမေရိကကိုရောက်လာတဲ့အခါဒေသခံမူစကာမျိုးနွယ်စုတွေရဲ့ရွှေရောင်လူသားအခမ်းအနားအကြောင်းကြားခဲ့ရပါတယ်။အဲ့ဒီအခမ်းအနားမှာဘုရင်ကကိုယ်ပေါ်မှာရွှေမှုန့်လေးလူပြီးရေကန်နဲ့ဆင်းတာပါ။ဒါကိုစပိန်တွေကနားလည်မှုလွဲပြီးရွှေတွေနဲ့လှုပ်ထားတဲ့မြို့ကြီးရှိတယ်လို့အိမ်မက်ပြီးရှာဖွေခဲ့ကြပါတယ်။တကယ်တမ်းရှာမတွေ့တဲ့အခါမှာတော့အဲ့ဒီရွှေမြို့တော်ဆိုတဲ့စိတ်ကူဟာတန်တာရီတစ်ခုဖြစ်ပဲတမိုင်းထဲမှာပဲပျောက်ကွယ်သွားခဲ့ရပါတော့တယ်။စူဆန်းရှာဖွေသူတွေဟာဂူဝါတဗီတာရေကန်အောက်ခြေမှာရွှေတွေအများကြီးရှိတယ်လို့ယုံကြည်ပြီးရေကန်ကိုဖောက်ချဖို့အကြိမ်ကြိမ်စူးစမ်းခဲ့ကြပါတယ်။1580ခုနှစ်ဝန်းကျင်မှာရေကန်နယံကိုဖျက်တောက်ပြီးရေဖောက်ထုတ်ဖို့စူးစမ်းခဲ့ရာကနေလူတွေထောင်ချီပြီးသေဆုံးခဲ့ရပါတယ်။ရွှေနှင်းငယ်ပဲရရှိခဲ့ပြီးကြီးမားတဲ့ရွှေမြို့တော်ကိုရှာမတွေ့တဲ့အခါမှာတော့ဒီရှာဖွေမှုတွေဟာတဖြည်းဖြည်းရပ်တန့်သွားပြီးအယ်ဒိုရာဒိုဟာဘယ်တော့မှမရနိုင်တဲ့အိမ်မက်ဖြစ်သားပျောက်ကွယ်သွားခဲ့တာပါရှင်။တကယ်တမ်းအယ်ဒိုရာဒိုရဲ့မူလအစဖြစ်တဲ့မူစကာယဉ်ကျေးမှုဟာစပိန်ရဲ့ကျူးကျော်မှုကူးစက်ရောဂါတွေနဲ့နယ်ချဲမှုတွေအောက်မှာတဖြည်းဖြည်းမေးမိန်ပျောက်ကွယ်သွားခဲ့ရပါတယ်။သူတို့ရဲ့ရွှေပူဇော်တဲ့ထုံးတမ်းစင်လာတွေရပ်တန့်သွားတဲ့အခါမှာတော့တကယ်ရွှေရောင်လူသားအယ်ဒိုရာဒိုဆိုတဲ့အဓိပ္ပာယ်စစ်စစ်ဟာပျောက်ဆုံးသွားခဲ့ရပါတယ်ရှင်။အယ်ဒိုရာဒိုဟာမြေပုံပေါ်မှာရှာမတွေ့တဲ့မြို့တစ်မြို့ဖြစ်သွားခဲ့ရတာဟာလူသားတွေရဲ့လောဘကြောင့်ပါပဲ။တကယ်ရွှေမြို့တော်ဆိုတာအပြင်လောကမှာရှိနေတာမဟုတ်ပဲကျမတို့ရဲ့စိတ်ကြည်နက်မှုထဲမှာပဲရှိနေတာဖြစ်နိုင်ပါတယ်ရှင်။ကိုလံဘီယာနိုင်ငံကဂူဝါတပီတာရေကန်ဟာအယ်ဒိုရာဒိုရဲ့မူလအစားလို့ယူဆကြပါတယ်။ရွှေမြို့တော်ကြီးကတော့ဘယ်တော့မှရှာမတွေ့နိုင်တဲ့လူသားတွေရဲ့လောဘကိုစမ်းသပ်နေတဲ့ဒန်တာရီတစ်ခုဖြစ်ပဲကြံ့ရစ်ခဲ့ပါတော့တယ်။အခုဒီနေ့ကျမတို့ခီးသွားခဲ့တဲ့ပျောက်ဆုံးမြို့တော်ကြီး၅ခုဟာကျမတို့ကိုသင်ခန်းစာတစ်ခုပေးသွားပါတယ်။အဲ့ဒါကတော့ဘလောက်ပဲကြီးကျယ်ခမ်းနားတဲ့အင်ပါယာတွေဖြစ်ဖြစ်ဘလောက်ပဲမြင့်မားတဲ့နည်းပညာတွေရှိအားလုံးဟာစကြဝဠာရဲ့ The Lord of Rhythm စီးကျက်ညီခြင်းနေရာမှာတိုင်းဖြစ်ပေါ်လာလိုက်ပျက်စီးသွားလိုက်ပါပဲအဓိကအကျဆုံးကတော့ဒီမြို့တော်ကြီးတွေပျောက်ကွယ်သွားပေမဲ့သူတို့ခြံထားခဲ့တဲ့မျောလင့်ချက်တွေသင်ခန်းစာတွေကတော့ကျမတို့စီမှာကြံ့ရစ်နေသေးပါပဲရှင်အခုဒီဗီဒီယိုလေးကိုအဆုံးထိနားထောင်ပေးခဲ့တဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ရှင်ဒီလိုစမ်းကြဲတဲ့စကြဝဠာရဲ့လျှို့ဝှက်ချက်တွေကိုဆက်ပြီးနားဆင်ခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ Stella Whisper Channel လေးကို Subscribe လုပ်ခဲ့ကြပါအောင်ရှင်